ပါဒီနေ့တော့တရားတငယ်ချင်းတွေကိုဗာပြောပြခြင်းလဲဆိုရင် CB Bank ရဲ့ IPP လို့ခေါ်တဲ့ Installment Payment Plan ပေါ့เนาะအဲ့တော့ IPP လေးอ่ะဒီလိုပစ္စည်းတစ်ခုခုဝယ်ခြင်းလဲဆိုရင်အရန်ကိုအကျိုးရှိရအကျိုးရှိရတဲ့အကြောင်းကချက်ချင်း cash ကိုကိုလိုချင်တဲ့ပစ္စည်းကိုတစ်လုံးနဲ့ပေးစရာမလိုပဲねသူကအခုဆိုရင်6လပေါ့6လ installment plan ဒီလိုချင်နေတဲ့14 pro max ဒီဖုန်းလေးကိုဒီဟာဟို unboxing နေပါလေမလုပ်ချင်ပါဘူးဘာဖြစ်လို့လဲဆိုအကုန်လုံးလဲ unboxing နေအများကြီးကြည့်ပြီးလောက်ပါပြီဒီရတော့ကိုလိုချင်တဲ့ပစ္စည်းလေးကတန်ဖိုးကလည်းကြီးတယ်အရန်လဲဈေးလဲများတယ်ဒါပေမဲ့လည်းအဲ့ဒီလိုလဲလိုချင်တယ်။သေးကိုရိုင်းလဲဝန်တန်းဖြစ်တယ်။ဝန်တန်းဖြစ်တော့အဲ့တော့ဒီလောက်အများကြီးကိုချက်ချင်း cash ပေးဖို့ဆိုတာအဆင်မပြေဘူးပေါ့နော်။အဲ့တော့သေးကိုသေး intro လုပ်ချင်တာဒီဟာ CB Bank ရဲ့သေးရဲ့ credit card လေးရှိရပေါ့။အဲ့ကလေးနဲ့အခုဒီ installment payment plan ဒီ process လေးနဲ့သေးကဖြတ်ပြီးတော့ပေးဝယ်လိုက်တယ်ဆိုရင်သေးက6လဒီ plan ကိုအကျွေးဆက်သွားလို့ရတယ်6လခွဲပြီးဆက်သွားလို့ရတယ်တခါတည်းတစ်လုံးနဲ့ပေးရင်အမောင့်ကဟိုအများကြီးပေးရအဲ့တော့မှ6လမှာအတိုးလဲ0 interest နဲ့ဒီအဲ့ဒါဝယ်လို့ရပါတယ်ခုလိုမျိုးဒီလိုချင်တဲ့ iPhone 14 Pro Max လေးကိုတတတတနဲ့ 0 interest နဲ့ဝယ်ခွင့်ရအောင်ကူညီထောက်ပံ့ပေးတဲ့ CB Bank ကိုနောက်ပြီးတော့ဒီ CB Bank ရဲ့ IPP product လေးရောဒီဟာအရင်ကျေစုတင်ပါတယ်ဆိုတဲ့အကြောင်းကိုတကယ်ချင်းတွေကိုဝေမျှချင်တာပါအခုလိုရှားပါနေတဲ့အချိန်မှာဒီလိုမျိုး product ကိုဒီလို IPP plan လေးနဲ့ဝယ်တယ်ဆိုရင်တကယ်ချင်းတွေလည်းကိုလိုချင်တဲ့ပစ္စည်းလည်းရမယ်အတိုးလည်းပေးစရာမလိုဘူးအဲ့တော့အရင်ကိုကောင်းတယ်မဟုတ်လားအဲ့ဒီရတော့ကြိုက်တယ်အဲ့တော့အခုပြောချင်တဲ့အကြောင်းလေးကတော့ဒီဖုန်းလေးကို unboxing လုပ်တဲ့အားမပြောပါဘူးအဲတော့အခုလိုမျိုးတေးရဒီ IPP လေးရဲ့အကျိုးရှိတဲ့အကြောင်းလေးကိုပဲတကယ်ချင်းနေလဲစိတ်ဝင်စားရဲဆိုရင်တော့ CB Bank ရဲ့ card department ပေါ့နော်သူတို့ဆက်သွယ်ပြီးတော့ဘယ်လိုလုပ်လို့ရလဲဆက်လက်ပြီးတော့စုံစမ်းမေးမြန်းလို့ရပါတယ်အရန်ကိုအကျိုးရှိတယ်ဆိုတဲ့အကြောင်းလေးတကယ်ချင်းနေကိုဝေမျှချင်တာပါကျေးဇူးပါဒါဒါလေးကို payment process ကဒီလိုလေးပါဟုတ်ဒီလိုလေးပြလိုက်တာနဲ့6လအတိုးမဲ့ဒီဝယ်လို့ရသွားပါပြီဒါတော့ invite ဟုတ် okay ဒါလေးကလေးပါဒါပြန်ရပြီအဲ့တော့ဒီကဒါတော့သူတို့လက်ဆောင်ပေးတာတော့ဒါ leather case လေးလက်ဆောင်ရပါတယ်the finally